အားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညမှာတော့စိုက်ရဆရာဧကံမင်းရေးသားထားတဲ့တရေပျော်တဲ့ညဆိုတဲ့ပရလောကစန္ဒန်ကောင်းလေးတစ်ပုဒ်ကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာအားလုံးပဲနားဆင်ခံစားကြည့်ကြပါအောင်ခင်ဗျာကျွန်တော်ငယ်စဉ်လွန်ခဲ့သော1983ခုနှစ်ခန့်ကတင်ငန်းကျွန်း၄ရောက်ကန်ရက်ကွက်မှာနေစဉ်ကဖြစ်ပါတယ်ထို့အချိန်ကျွန်တော်ကရန်ကုန်မှာကျောင်းလာတက်သဖြင့်အိမ်အောင်ကြနေပြီဖြစ်တဲ့ကျွန်တော်မှမိသားစုငှားရမ်းနေထိုင်တဲ့အိမ်မှာနေတယ်နှစ်ထပ်ပြင်တောင်အိမ်ဖြစ်တယ်အပေါ်ထပ်မှာအိမ်ရှင်မိသားစုနေထိုင်တယ်အောက်ထပ်ကိုနှစ်ခန်းကန့်ထားပြီးတစ်ခန်းမှာကျွန်တော်မှမိသားစုနေထိုင်ပြီးခေါင်းရင်းခန်းမှာကျောင်းဆရာကိုမြင့်သိန်းတို့မိသားစုနေထိုင်ကြတယ်ကျောင်းဆရာကိုမြင့်သိန်းကလူပြိုကြီးမိဘများမရှိတော့၍ညီနှစ်ယောက်ညီမတစ်ယောက်ကိုတာဝန်ယူစောက်ရှောက်နေတယ်။သူကဂီတဝါဒနာပါသူဖြစ်တယ်။ကျောင်းကပြန်ရောက်တာနဲ့မယ်ဒလင်ကိုဆွဲကာဒွန်ဒိသိန်းတန်းကိုတန်းလှိုင်ကိုတင်လှိုင်ကိုစောငိမ့်တချင်းများကိုတိခတ်ရင်းစူညီးနေသူဖြစ်တယ်။ကိုမြင့်သိန်းအောင်ညီနှစ်ယောက်ထဲမှညီဟန်ငိမ့်ကကျွန်တော်တို့နဲ့တတ်တူရွယ်တူတငယ်ချင်းများဖြစ်ကြတယ်။အပေါ်တဲ့အင်ရှင်တွင်လည်းကျွန်တော်တို့အရွယ်တင်ဝင်းဆိုတဲ့သားတစ်ယောက်ရှိတယ်ညစဉ်ညတိုင်းကိုမြင့်သိန်းတို့အခန်းသွား၍ကိုမြင့်သိန်းတချင်းဆိုရင်မယ်ဒလင်တီးရာကိုသွားနားထောင်လေးရှိကြတယ်။လာတာညများဆိုရင်လေးတောက်ကံပေါင်ပေါ်တက်ပြီးညစဉ်နိုင်၁၇နိုင်ခန့်အထိထိုင်ကကိုမြင့်သိန်းကမယ်ဒလင်တီးပေးတယ်။ကျွန်တော်တို့လူငယ်များကစည်းဝါမိသည်မမိသည်မသိဆိုချင်ရာဆိုကြတယ်။ထိုထဲတွင်ပြည်တော်အေးလန်းမှကျော်ဆိုးနဲ့အေးသိန်းတို့နှစ်ယောက်ကလည်းဟန်ငိမ့်နဲ့တငယ်ချင်းများဖြစ်၍မကြာခဏရောက်လာတတ်ပြီးဝိုင်းဖွဲ့တချင်းဆူကြတယ်ကျော်ဆိုးတို့ကပျော်တတ်သလိုအရက်ကလေးတများများမကြာခဏတောက်ကြတယ်နွေရာသီကျောင်းရက်ရှိပိတ်ထားသဖြင့်မကြာခဏဆုံပြေးကြတယ်တညက်နေကိုမြင့်သိန်းအသုံးလုံးကိစ္စနဲ့တပတ်ကြာနေခရီးပါသွားတယ်ကျွန်တော်တို့တစုခါတိုင်းလိုပင်လူဆုံတာနဲ့တချင်းဟိကြတော့တယ်ယနေ့ညတော့ကျော်ဆိုးနဲ့ဟန်ငိမ့်တင်ဝင်းတို့ကံမမော်သွားပြီးအရက်တောက်နေကြတယ်ကျွန်တော်ရောက်သွားတော့တစ်ခွက်စီလှဲ့ပြီးသွားပြီဒိုးစင်အေးသိမ့်မှာရောက်လာ၍ငါးယောက်ဖြစ်သွားတယ်တကြံပြီးဆုံးသွားသည်မှာတပတ်သာရှိသေးတယ်တကြံရက်ကတင်ငန်းကျုံမှာအတော်စီကားခဲ့တယ်တကြံတန်ချက်အလှပြကားစုပေးဘဟုမန္တကဧရာဝတီရုပ်ရှင်ရုံဘေးအနီးကကွက်လက်ကြီးထဲမှာဖြစ်တယ်ကျွန်တော်တို့ထိုရက်များတွင်ညနေပိုင်းကလေးကကံပေါင်ပေါ်ရက်၍တန်ချက်အလှပြကားများပြန်ပွဲဝင်နေတာကိုဇွဲကောင်းကောင်းနဲ့ရက်ကြည့်ကြတယ်အခုတော့တကြံပွဲကြီးလဲပြီးသွားပြီဖြစ်တယ်ထိုရက်ပိုင်းကမိရထားနဲ့ကားလန်းစုံအနီးမှာရေပက်ခံထွက်လာတဲ့ကားကလမ်းဖြတ်ကူးသူရေကစားတဲ့လူအုပ်ကိုဝင်တိုက်မိ၍မိန်းကလေးနှစ်ယောက်တီဆုံသွားခဲ့တယ်။ထိုတရင်ကိုကြားတိတိချင်းအေးသိမ့်နဲ့ဟန်ငိမ့်တို့တွားကြည့်ကြတယ်။ကျွန်တော်ကသွေးတန်ရဲရဲမကြည့်ချင်၍လိုက်မသွားခဲ့။ပြင်းဖို့ကောင်းတယ်ကွာ။အဲ့ရမင်းလာဝင်တော့လေကွာ။လက်ဆောင်မနေနဲ့။ငါနှစ်ပလင်းတောင်ယူခဲ့တယ်။ကျော်ဆိုးကအရက်ပလင်းကိုကင်ပြပြီးနောက်မှရောက်လာတဲ့ကျွန်တော်နဲ့အေးသိန်းအားအရက်ဝိုင်းထဲဝင်တောက်ရန်ခေါ်နေတယ်။အေးနည်းနည်းပဲတောက်မကွာအမီးမပါရင်မတောက်ဘူး။ငါတို့ကရေနဲ့ပွားပြီးတောက်နေတာ။မြေပဲလော်သွားဝယ်မယ်ကွာခဏဆောက်။အေးသိန်းကမြေပဲလော်ဝယ်ရန်ထွက်သွားတယ်။ကျွန်တော်တို့ငါးယောက်လေးယောက်ကန်ရဲ့ဘောင်ပေါ်မှာခုနှစ်နာရီခန့်မှထိုင်၍အရက်ထိုင်တောက်နေကြတယ်။တယောက်တစ်ခွက်နဲ့မကြခင်ဒပလင်းကုံသွားတယ်တကြံတော့ငါဟိုယထာလန်းစုံနာမှာကားတိုက်မိလို့တည်သွားတဲ့ကောင်မလေးတွေကအချိုးလေးတွေကသူတို့ကဒီအနီးနားဝန်းကျင်ရပဲလားအေးကောင်မလေးတယောက်ကဘဝမြင့်ရိတ်တာတဲ့ရလို့ပြောတယ်သူ့နာမည်ကအေးအေးတဲ့နောက်တယောက်ကဘူတာနာကပဲနာမည်ကမလှနူးတဲ့သူတို့နှစ်ယောက်စလုံးကတန်းချောင်းသူတွေတဲ့အေးနှမျောဖို့ကောင်းလိုက်တော့ကွာရုပ်ကလေးတွေကလည်းကြည့်ပြော်ရှုပ်ပြော်လေးတွေ
没啊，都是老几妈咪那边的嘞，没差路吧啦？没呢，老二老爷啦。嘿呀，俺那江姐没走，对了没走？啊，家里几年没路，都是那边呢，都是你来接过我，对呀啦，这路也没停呢。嘿哩，俺都哭得厉害不？都阿哥路上呢，奶奶来母女喽，过年的也考人，可咋样过？啊，就是啊伊。但也有么命啊，娃娃，没见那没，都是话空屋靠背吃背啦。但也拉那么好啦，啊，但也好嘛了，但也拉了不，他们高他们表，都个个啊，对见那没呀嘞，没不了啦。就是啊，那天啊，一块个毛到来人，见到路啊，先别话嘞。第六个，俺路阿哥王哥呢，俺路等个见他叔。你呀，俺路也啥地方嘛，他也靠不得。阿里嘛个咯，南里瓜种嘛，伢十多年以内，十多年以段，路里一家人一群，他也靠不没啦。啊，别忘不露露的嘞，他也不露靠啦嘞个。叫这这路八路，他多啦，一多啦，所以谁包这的？阿妈个，他也别人没啦不瓜，伢阿毛种一群嘛。十八公的龙有味，十八爷吃到那枪奥马，他那毛味苦来的。哎呦，苦来着！今天吃到那枪啊，米鸡呢落多了不？米鸡呢都阿龙十八公陪来钱十八的干他呀的。毕竟刚上路的路啊，过靠近呢温年爷米个靠背啊，都拉个啥不配靠呀的？他看那么来人，东进东啊靠背呀的。温年要来人空屋。古地前呢，伊一转单靠看下嘞，空屋路边做人嘞，路边嘞。啊，我呢啊，靠路么拉人哦，啊么拉人，二里伢个啥会撇皮了，边家又没包过。我呢啊，不路嘛，靠路么拉人，这前面的人靠几包，大妈么，将来我呢我配靠钱来靠包，么拉呗么内部路标价了呗，俺路有阿妈靠路阿来小拉拉呗。阿里全家人对着那没路亚嘞，伊咋不能要亚么嘞？伊咋个边家嘛那么加油啦？哥对着那空靠背不能吃路表看亚嘞，不路嘞？李娘，我念的也靠没家么啦？陪我念的也靠没嘛嘞？哦，我一般啊，他讲一个啥人对多嘞？搞嘛嘞？你要听啊？只要我靠背没家么嘞？哎呀，喊你，一定不路嘞？没路得的是啦，没路老多得的是吧的嘞？哎，俺来询问啥嘞？今后俺嘞，都路车要比得的么内江对岸表边来的。给喊你，阿龙在我周围所言，第一些他不能过往谈到家没？毕竟明俺 A 边没，他们是不会空余步到我右岸没？亚来话，阿估计没信俺的不？哎，是不会空有买路西边说了土。第一些股票加入，对老子也没玩过。伢说的那一老嘛，和娘家本地奥多阿比完全靠下没。李老干爷帮别人，娘家本地这边以前呢，刚帮张家嘛，起码说帮你嘞。都也干出个刚帮我欧摸你嘞。都别说的那一突然落地了呢，俺要打是俺来表，也来导演签票你家嘞。也不能来搞那味，啥的那一块看西北味，感觉也长不。哎呀，我的有形容谢谢，橄榄宝马哟，蓝马吉宝马吧，噶阿多阿拉么西的老皮多阿味。哎呀，阿龙得谁多个味？都是汉人的定位路，他们是不会忘记产品要哪的。感觉阿段雷大月，一面那边嘛，两个月里面露下你的。干毛皮，日本西路嘛，不是因为公路二段，其实嘛，帕克里面二段啊，的确的确，这两座爆出来了。娘家本地啊，干我偏远带开来的雷州桥，沿途路下边的些些米单路啊，得谁到年来嘛，接得要停下来。娘家本奥，干毛毛嘛，喊你教书。一对，电文呢，今后路俺要
wine tiny jarry. Yakwa asama, quidiganga, yuti yet ta ulide. Gan ye be a tamale, ying at a gong, chat dan wabi, the kiwi at dan pewdware. Ganemale, majakana ye knit the song do de la shide. Thruye gombo, o mooney de, young chap bin y male. The ye penagong, she lay matinai. Okay, along senepien, lola jangwa. Ma gong on lome. Minua, pe chini muma bepipi, ta bia, lago piolada, ta ora mu, lo yau. Chen gai gai pioca gai, duetare lago, mapia de hola. Jolu ta bia lucien, cortare winning a libi bugadade. Along to the chacha, matajano. Eh, the boba babisiaji, eh. So we're going out. Chido Ganapia Nachaoye Alma Panam Yahu Makon Kutare. Okay. Along send it Pibila. Eh, may kind of die send the Pibi. Send the Pibi Zwing are when ye sakorome. Did I mean to let you come more piami tea on set her? Hobby. Hello, the look. Bada Majaja Baloo Web Pinny Pinny. Now so a gong like him, yinny, yinny. Tom of ye on no. Be in Bielu, Kayama Dilla. Eh, Dibare. Along ah, Josu ah, Siaji ding ah, do kindly a die. Let me ago, Kumo demi, the yaw lane, the yaw lapian harvey, tita lady. Josu migedu, lomago, Josse, pinny jado le, Majo muye, say when his arne, kindly a die, let lone jade. Nana bawa, when ye, the seru ah, koyadigo, me do ma matija. Jong lemma jong buja. Dojao. A poor gong yu, that dee mwiga. Say to go do. Low guy ni charging pide. Okay. Along three shija. Na korome. E. Lead out ganji to waima, jin le jasani de. The see the ye pobida a bongo. Jano do ne. Lay out your bayan, pick cobare. A de no e nina ma shi di sulin. Tell an arm a chowman lamane. De no tema. Bigger Japaya, Ganji, and Nama, Gatai Kayavi, the song at it, my ee, a winning will call your mare. My ee, Laya Biba. Todo Josua, I meet the Yatama be call like it. Together call me met, me do ma, Tuja Hamashi. Through Naya, let the entire way wine ye are, Ninin tata, she need it. Along ye say him, winning the yega, Nagani, Bola Mala, Kong Jibo. Ongane kongta lai ma la. So yin zay ne, nyatao makabe sai ji ga, naa ba suin ta ja re. Jo su a, winyin win da ao, lan na pa loong bai ma ta be, lat pa gu puin ta bi, lan bao ta pwe lo bui ta re. Eee ya winyin wu dong jing ko re. Xiao ma la ba. To ka jo su ga, ke, ma ee ee, Kayi lone di suwaga, ma ee ne deni de at the sunwaga de malanu. Anina ma shi de suin, laya biba. Malanu, anina ma shi de suin. Naru, mesu pejin lu, bibio baba, kazaya, la biba halu, ko lite. Awega, quidagong, u lite at the twalara ne, machima now. Nyang japin, a yamia, look at dwarago, along be lite. Yao in yaw de a jaw, a chap biba. Josu. Saka so, through a ball, oh moony day. Nyang kind and nangy, low shyaga. Lu kind low the gay do, tidazwa, low yan dwarago. Nyalong ne, moji dole, tinny day. To a chain head behind it. Through nye out, lane, peach hearted, a well wine ye. Tida ten shazwa, low yan dwarore. Josule, lotare lago, bian salide. Gay, yabula. Yawlade winya Malanu a man pieta so yen. So wego mu don't ya bobyaba. Huh? Ha Josu kinda a die. So wego mu don't ya a dam yaw bobya the pie. Thru luzu chat the imia tatwa yare. Thru ye the wego nibo. The zonda yaw that tie need the loo can't sa tishi need it. Toche. Bonanjiga, now how lare. Okay, then yaw be sura, di babi. A bona ma bibanero. Babi mimi, genjandana, malobane.
都阿龙彪彪爸爸，每家三家用力的嘛，给俺没了没？你也得把老师回来，咱来报表吧。阿龙，上俺家别的，果然江都说了慢言，空的吃老表吧，空老说言老表嘞。空有保镖所言，空有保镖嘞。阿伯娘嘞，要把大拉姑对他说，看啥米家嘞？你嘛，伊咋死啦？死人东家老表吧？阿妹，东家姑单闯老表嘞。阿伯，你嘛伊咋死啦？对吧？伯，江大嘞阿拉，江大叔得吃保镖。是外公，老话么老，保单嘞么加呀？这个是高龄的皮大包好了，大叔那吃不必你等爱情爱爱地拿死了死人得吃不必空那么老不等那么家呀大叔都啊等你啊要多比了你在身边的你啊要多的时候那吃不必你在身内的你啊要多人不必要呢哦，都话皮亚的亚嘛，没得都会皮没，给阿拉查巴罗，都做没必要是有。土气，啊你不欢喜嘛？骑在马路路，加拉亚嘞。土生说啊，但有种加拉亚嘞。你阿姑都靠路要来了，你那都个跑里巴拉拉啦，把老巴的嘞。把这油炸锅爆炸！哈，没那么闹吧啦？赵斌，没爆那了。你俺路那个啥样了？表了，表来说人俺这老表。哦，对呗。俺妈以前是那么修了，修来说人那吃爆炸。哦，定位。都一家撇大路，谁生意你呀嘞？都一家呢，边十多路也没了，啊比撇大嘛了，啊比撇大嘛属于那吃不撇，啊十多边也没属于这吃不撇。空屋那吃不撇嘞，啊比撇比属于大宝贝。哎，这家啊比撇的属于这吃老撇。十八公这吃地大说老多嘞。给电话对了没啦？谁下来着？比别比的。土生，都是你妈啊！宝南鸡来那边的。哈，没拦路啊！宝南鸡没背完呢，要不要个啥样吧？教授是个阿叔嘛，空模这屋屋空下来的盖都，阿龙也对嘛看啥了呀嘞？啊呼，没拦路没好屋诶。这车路稳了啦，所以我吃老表吧。老大的鸡简单说，老表的撇，阿龙、聂龙比多家嘞。这液体所以冻吃保表吧。空屋保单没么好，那地内出来看啥家没有撇的，啊，但哈接下来，没拦路呢，个啥进路吧？地拿黄金啊，这液所以没拦路。就住那个啥关表吧，本来吃老吧，保镖吧，户么表呀，这个空屋可渐渐住你嘞。这干起嘛，少少你嘞，我年几个孙，那吃空屋保镖，谁说到单苗呢？空屋可偏偏保嘞，别的那罗啥维护地来的，地的野狗白个都变熬老亚米么地了。保温节嘛嘞，温年的爷爷伢子啊，心里好受嘞。阿龙面是面那变的家嘞，吃了面的色色都拿嘞。咱们老爷穿么皮鞋，皮都细抱怨，他也不搁钱看伢买路表他嘞穿，你呢家伢嘞？阿龙你把太尼亚嘛，阿大本脱钱的比撇的，你那的讲这古龙确实面变的比，不枉到他嘞。哎呀，谁啊来没洗着？真问啊，教授啊，教授，好吧么啦，不露边开么嘞？
阿婆娘子啊，对别婆娘来嘞，空姐来，你们的楼下来嘞，都是这样嘛，那么漂亮着。阿龙，看我们啊，包老几个米天下来，这对面差，偏偏差来嘞。王姐妈，路虎月，多阿拉们西的路，刚等来龙王们家呀。第一问你，这是一面家吗？都阿要，你等你下来。 第一的寺庙老多庙，人看也老没得宝贝。一股空毛这边，渐渐的，那十三里的这些的业务，你该都那样米没得加入。可是阿伯对面说言，等来大路也多，走路来边上买路比较容易。可是阿伯比来路熟嘞，一股出街都没好办理了。那要来的赶上第一几个，没拉你问人家，你出来比。 都罗也个啥味的，混淆来的。你看咯，都罗第二幕后，阿公龙，我念第一部话，表演上面侦查来的。十八个幕后，第一集的阿刚才潘新表白个，突然间马平都罗阿龙咬开的对段来的。十八个爸妈妈咪，爸妈妈表白，这种种的露馅来的。 米的一家伢个没面样，满来没对着。阿龙，他也看米呀，麻痹乎，对着吃麻肉，脑浆开里边。突然，都是太尼亚都，他们要面，东里尼亚嘛，三处拉家嘞。嘿，不都是干么嘛太尼亚嘞？嘿，不都是嘞？真罗啊，不要真罗来话，把老娘嘞，真罗。 干啥呢，阿爸？留着哦，他没脱皮，你都拉你的。这要么么查呢？查你。他没脱皮，留面拉你的，这科目个第一，不如表多阿妈没对着。阿婆娘面嘞，表多嘞。哈，不要嘛，阿爸，不得要野驴。留个那种，俺要悄悄看细眉。 都俺要个盘口大笔，秋天嘛爱看人，表表去大一来买。一户要拉到度面家，别个都那样米没得骗你的，第一都一路路脱大笔撇的。看那里着，爷娘呢，米得爷婆娘米土笔，都路你都要拉着嘞。他们是会这弄的，把弄你家嘞。就那路文件可能个啥你家了吧？哈，李小姐，没弄啊，不瞒你家嘞。电话啊。 都问我冷牛头皮，就那话好哎呀吧，都那都话就那路哎呀嘛，你家了吧？都那话比罗伊冷吧？给先生吧，哦，没路第一口了，第一个拉我拉路了。不然嘛，阿表第一口没了吧？看那来你要干啥的第一几年，都那把的第一里不差了嘛，玩一下呗，不难的下来拉一下呗。头脑教书个。 业绩面啊，太可了吧嘞！我记住是啊，记住的，要么来，今朝路第一里有不路，边看样么么地了吧？下路没有呢，等家路第一里出比多了，今朝路该来的路吧呗？哎哎，那个适当么穿一下呢？那个没弄俺要个地干部嘛，对人，旁边抽着太阳没，空他们边家，钱看好，边么穿家呢？好了 ，OK。 那个毛奶奶，你敢把我嘞？没拉野了吧？我看呀，今后路俺要嘞，他们啥子外公我唱啊？印度多拉耍，变拉开家巴罗嘞。